မင်္ဂလာပါခင်ဗျာ၃နှစ်စီးပွားရေးချန်ပီယံစီစဉ်ကျူဆိုပါတယ်ကျွန်တော်မြန်မာတင်ပါဒီ၃နှစ်ဆိုတဲ့အချိန်လေးတွေမှာပမီလီယံအက်ဖက်လို့ခေါ်တဲ့ပမီလီယံအချိုးတက်ရောက်မှုဆိုတဲ့အကြောင်းအရာလေးတခုကျွန်တော်မျှဝေတင်ပြချင်ပါတယ်ကျွန်တော်ဂရိတန်ဟာကြီးမှာပမီလီယံလို့အမည်ရတဲ့ကျွန်တော်ကြောက်စစ်ဗဟုထုဆရာကြီးသူရှိခဲ့ပါတယ်ဒီကြောက်စစ်ဗဟုထုဆရာကြီးမှာသူ့ရဲ့အိမ်မက်ထေရလှပတဲ့အမျိုးသမီးတစ်ယောက်ရှိခဲ့ပါတယ်အဲ့တော့သူကတနေ့မှာဒီအိမ်မက်ထေရလှပတဲ့အမျိုးသမီးတစ်ယောက်ရဲ့ပုံတူကြောက်ရွံ့တခုကိုသူကထုလုပ်ခဲ့ပါတယ်သူ့ရဲ့လက်ရာအင်မတန်မှကောင်းမွန်မွန်ပျော်မြောက်လာတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ကြောက်ရွံ့ကလူတူတယောက်နဲ့မချသူညီလာပြီးတော့မှအသက်ဝင်လာပါတယ်။သူကဒီကြောက်ရုပ်ကိုဟလာဂလာတီးယားလို့ကျွန်တော်အမိပေးခဲ့ပြီးတော့မှဒီကြောက်ရုပ်အပေါ်မှာသူကမျောလင်းချက်တစ်ခုထားရှိပါတယ်။အဲ့ဒီမျောလင်းချက်ကတနေ့မှာသူ့ရဲ့ကြောက်ရုပ်ဒီလူတူတယောက်ကဲတို့အသက်ဝင်လာလိမ့်မယ်ဆိုတဲ့မျောလင်းချက်ပဲဖြစ်ပါတယ်။နော်အဲ့တော့သူကနေ့စဉ်နဲ့အများဆိုလို့သူမျောလင့်ချက်ထားတဲ့အတိုင်းပဲကျွန်တော်တို့ Green Net ဖျားမှဖြစ်တဲ့ Aphrodite စီမှာသွားပြီးတော့မှဆုတောင်းပါတယ်နေ့စဉ်နဲ့အများဆိုလို့ Green Net ဖျားမှ Aphrodite စီမှာကြောက်ရွံ့အသက်ဝင်လာဖို့အရေးဆုတောင်းပြီးတော့မှသွားဆုတောင်းတဲ့အနေအထားမျိုးမှာတနေ့မှာသူအိမ်ပြန်လာတဲ့အချိန်မှာသူ့ရဲ့ကြောက်ရွံ့ကဟလာအသက်ဝင်လာပြီးတော့မှလှပချောမောလှပတဲ့မိမပြိုတယောက်လို့အသက်ဝင်လာပြီးတော့မှနောက်ဆုံးမှသူနဲ့အတူရုံးမြေကြသူတို့ကပေါင်းတင်နေထိုင်သွားခဲ့ကြပါတယ်ဒါပုံပြင်လေးတစ်ပုဒ်ပဲဖြစ်ပါတယ်တို့ပဲမဲ့လည်းပဲဒီပုံပြင်လေးရနေပြီးတော့မှအရေးကြီးတဲ့ဒသနာတစ်ခုထွက်ပေါ်လာခဲ့ပါတယ်အဲ့ဒါဗာလဲဆိုလို့ရှိရင်ကျွန်တော်လူတူတယောက်ရဲ့မျော်လင့်ချက်ဆိုတဲ့ expectation ဒီအခြားလူတူတယောက်ပေါ်မှာအချိုးတက်ရောက်မှုရှိနိုင်သလားဆိုတဲ့မေးခွန်းပဲဖြစ်ပါတယ်ကျွန်တော်လုပ်ရတော်တော်များများကိုကြည့်လိုက်မယ်ဆိုလို့ရှိရင်လုပ်ရဒီကျွန်တော်တို့ believe လို့ခေါ်တဲ့ယုံကြည်မှုကနေအခြေခံပါတယ်believe လို့ခေါ်တဲ့ယုံကြည်မှုဒီ expectation လို့ခေါ်တဲ့မျှော်လင့်ချက်ကနေမြစ်ဖြားခံပါတယ်။ဒါကြောင့်မို့ကျွန်တော်တို့မျှော်လင့်ချက်ဆိုတဲ့ expectation ရှိမယ်။မျှော်လင့်ချက်ကနေပြီးတော့မှယုံကြည်မှုကိုစေ့စော်တိုက်တွန်းပေးတယ်။ယုံကြည်မှုကနေပြီးတော့လှုပ်ရက်ကိုစေ့စော်တိုက်တွန်းပေးတယ်။လှုပ်ရက်ကနေပြီးတော့မှအချိုးရလက်ကိုစေ့စော်တိုက်တွန်းပြီးတော့မှအချိုးရလက်ဒီပြန်လာပြီးတော့မှမျှော်လင့်ချက်ကိုပုံမိုးပြီးတော့မှသွန်အားပေးပါတယ်။ဒီလိုနီးအားဖြင့်ကျွန်တော်တို့ဆက်ဝိုင်းတန်ရာဆက်ဝိုင်းတစ်ခုဖြစ်လာပါတယ်။ဒီဆက်ဝိုင်းလေးကိုကျွန်တော်တို့က self fulfilling prophecy လို့ကျွန်တော်တို့ကခေါ်ပါတယ်။အဲ့တော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှဟာဟာဗတ်တက်ဂရိုကနေပြီးတော့မှစက်တမှုတစ်ခုပြုတ်လောက်ပါတယ်။သူကမူလတန်းအကြောင်းလေးကိုတွားပြီးတော့မှစစ်တမ်းတစ်ခုကောက်ပါတယ်။စစ်တမ်းများအရာကလေးငယ်9ယောက်ရဲ့အမိကိုဟာကျောင်းဆရာဆရာမလက်ထဲကိုထည့်ပြီးတော့မှဒီ9ယောက်ဒီစစ်တမ်းများအရာဟာထူးချွန်ထက်မြက်မဲ့ကလေးများဖြစ်ကြတယ်လို့ဆရာဆရာမတွေပြောပါတယ်။အမှန်တကယ်တော့ဒီ9ယောက်ဟာဘယ်စစ်တမ်းကိုမှအခြေမခံပါဘူး။ဒီ9ယောက်လုံးကပြန်ကြ randomly သူတို့နာမည်ကိုပေးလိုက်ခြင်းပဲဖြစ်ပါတယ်။ဒီ9ယောက်ထဲမှာမထူးချွန်တဲ့ကျောင်းလူကျောင်းသားတွေလည်းပါတယ်လို့ဟလာအတိတကယ်ဟိုမှစာမကျက်ခြင်းနဲ့ကျောင်းလူကျောင်းသားတွေလည်းပါတယ်ပေါ့ဗျာ။သူ့ပေမဲ့ဆရာဆရာမတွေအနေနဲ့သူတို့ရဲ့မျှော်လင့်ချက်က expectation ကမြင့်မားသွားခဲ့ကြပါတယ်။သူတို့ရဲ့မျှော်လင့်ချက်မြင့်မားသည်နည်းအများသူတို့ဟာဒီကျောင်းလူကျောင်းသားအပေါ်မှာဆက်ဆံတဲ့ပုံစံတွေကျွန်တော်ပြောင်းလဲသွားခဲ့ကြပါတယ်။အကြောင်းအရာအဖြစ်၄ချက်ကျွန်တော်ပြောင်းလဲသွားပါတယ်နံပါတ်၁ဟလာ1ကျွန်တော်တို့ဟလာ1 warmly climate ပေါ့နော်ဆွေးနွေးနွေးထွေးတဲ့ကိုနှုတ်အမူအရာနွေးထွေးတဲ့ဆက်ဆံမှုတွေဖြစ်ပေါ်လာတဲ့ဆရာမနဲ့ဒီကျောင်းသူကျောင်းသား၅ယောက်အကြာပေါ့နော်နောက်တစ်ခုကကျွန်တော်တို့ more input ပုံမိုးပြီးတော့မှဆရာမတွေကပို့ပြီးတော့မှအားစိုက်ထုတ်လာတယ်ပုံမိုးပြီးတော့မှပုံမိုးတင်ကြားတယ်အချိန်ပိုပေးလာတယ်အချိန်ပိုပေးလာတဲ့အနေအထားတွေတွေ့လာရပါတယ်တတိယတစ်ခုက response opportunity ဟလာကျောင်းသူကျောင်းသားကိုပြန်မိကုန်းကိုပြန်ဖြေဖို့အခွင့်အရေးတွေပို့ပြီးတော့မှပေးလာတယ်စကားပို့ပြောဖို့အခွင့်အရေးတွေပို့ပြီးတော့ပေးလာတယ်နောက်တစ်ခုက feedback ကျောင်းသူကျောင်းသားကိုကပို့ပြီးတော့မှချီးကျူးလာတယ်နောက်ဆုံးကျောင်းသူကျောင်းသားကဖြေတဲ့နေရာမှာမှားတိတိုင်အောင်ဆရာမကချီးမွမ်းပြောဆိုပြီးတော့မှကျောင်းသူကျောင်းသားကို feedback ပေးတယ်ဖြေသိမ့်ပေးတယ်ဆိုတဲ့အနေအထားမျိုးတွေဖြစ်လာပါတယ်အဲ့တော့ကျောင်းသူကျောင်းသားများဒီကျောင်းသူကျောင်းသား9ယောက်ဒီဆရာမဒီကိုယ့်အပေါ်မှာထားတဲ့သဘောထား expectation ပေါ်မှာလိုက်ပြီးတော့မှကျောင်းသူကျောင်းသားဒီ9ယောက်ဒီအမှန်တကယ်ပဲဟလာမတော်တဲ့ကျောင်းသူဘွားဖြစ်နေတိုင်အောင်ထူးချွန်ထက်မြက်တဲ့ကျောင်းသူကျောင်းသားတွေဖြစ်လာခဲ့ကြပါတယ်ဒါတော့စန်တမိုရီရလက်ပဲဖြစ်ပါတယ်အဲ့တော့ဒီလူတူတယောက်ရဲ့မျောလင့်ချက်ဒီအခြားလူတူတယောက်ပေါ်မှာအချိုးတက်ရောက်မှုရှိနိုင်တယ်ဆိုတဲ့ပမီလီယံအက်ဖက်ဒီစာတင်ခန်းထဲမှာပဲကျောင်းလူကျောင်းသားနဲ့ဆရာမကြားရှိတဲ့ဟာမျိုးမဟုတ်ပါဘူးကျွန်တော်တို့အပြင်မှာတာသမီနဲ့မိဘကြားမှာလည်းရှိနိုင်ပါတယ်ဟလာတာသမီကကိုယ့်ရဲ့မိဘကကိုယ့်တာသမီပေါ်မှာဘယ်လိုသဘောထားတယ်လဲဘယ်လိုမျိုးမျောလင့်ချက်ရှိတယ်လဲဆိုတာတာသမီပေါ်မှာတက်ရောက်မှုရှိနိုင်ပါတယ်ကိုယ်မိဘကနေပြီးတော့မှတာသမီကိုဟာနင်အမြဲတမ်းအတုံးမကြဘူးအတုံးမကြဘူးလို့အမြဲတမ်းပြောနေတဲ့သဘောထားမှုနဲ့ဒီလိုမျိုးမျောလင့်ချက်တွေနဲ့အမြဲတမ်းပြောနေတယ်ဆိုလို့ရှိရင်တာသမီတွေကအမှန်တကယ်ပဲအတုံးမကြတဲ့လူဆိုးသွမ်းတဲ့လူများဖြစ်လာမှာဖြစ်ပြီးတော့မှမိဘများအနေနဲ့တာသမီပေါ်မှာသဘောထားမျောလင့်ချက်တွေပြောင်းလဲပြီးတော့မှဟာနင်ဟာတကယ်တော်တဲ့လူတကယ်ကိုအမြဲတမ်းချီးမွမ်းပြောဆိုနေမယ်ဆိုလို့ရှိရင်တာသမီများဒီတော်တဲ့တာသမီများဖြစ်လာကြမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့လူတူတယောက်ရဲ့သဘောထားဒီဒါမို့လူတူတယောက်ရဲ့ expectation လို့ခေါ်တဲ့မျှော်လင့်ချက်ဒီအခြားလူတူတယောက်ပေါ်မှာထိရောက်စွာကျွန်တော်တက်ရောက်မှုရှိနိုင်တယ်ဆိုတဲ့လက္ခဏာပဲဖြစ်ပါတယ်
ဒါဒီကျွန်တော်တို့တာမီနဲ့မိဘကြားဟလာအမ်စာတင်ခန်းထဲမှာရှိတဲ့ဆရာဆရာမနဲ့ကျောင်းလူကျောင်းသားများကြားတယ်မကပါဘူးကျွန်တော်တို့ကိုယ့်ဘဝတိုးတက်ရေးမှာလည်းအင်မတန်မှအရေးကြီးတဲ့အချက်တစ်ချက်ပဲဖြစ်ပါတယ်အဲ့တော့ကိုယ့်ဘဝတိုးတက်ရေးမှာလည်းကောင်းမွန်မှန်ကန်တဲ့ positive expectation လို့ခေါ်တဲ့အပြုတ်တဘောဆောင်တဲ့အကောင်းမြင်တဲ့မျော်လင့်ချက်မျိုးထားတတ်ဖို့လိုပါတယ်မျော်ဒီလိုမျော်လင့်ချက်ဘက်ကနေကြည့်တဲ့ဒီလိုအကောင်းမြင်တဲ့ positive expectation အကောင်းမြင်တဲ့မျော်လင့်ချက်ဘက်ကနေအပြုတ်တဘောဆောင်တဲ့မိကုံမျိုးမေးရဖို့လည်းလိုပါတယ်ဟလာကိုဟာငါဘဝဘာဖြစ်လို့မတိုးတတ်တာလဲကွာလို့မေးမဲ့အစားတိုးတက်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့အပြုတ်တဘောဆောင်တဲ့မိကုံမျိုးမေးတတ်ပါတယ်ဟလာငါစီပွားရေးဘာလို့မကောင်းလဲကွာလို့ဆိုတဲ့မိကုံမျိုးမေးမဲ့အစားငါစီပွားရေးကောင်းအောင်ဘယ်လိုလုပ်ရမလဲဆိုတဲ့အပြုတ်တဘောဆောင်တဲ့မိကုံမျိုးမေးတတ်ဖို့လိုပါတယ်အဲ့လိုပဲဟလာငါဘာဖြစ်လို့မတိုးတက်တာလဲကွာလို့မေးမဲ့အစားတိုးတက်အောင်ငါဘာတွေလုပ်ရမလဲဆိုတာမျိုးအပြုတ်တဘောဆောင်တဲ့မိကုံမျိုးနဲ့ညှော်လင့်ချက်ကောင်းတဲ့အပြုတ်တဘောဆောင်တဲ့မိကုံမျိုးမေးတတ်ဖို့လိုပါတယ်ဒါဒီအင်မတန်မှအရေးကြီးပါတယ်အဲ့လိုပဲကျွန်တော်အိမ်ထောင်ရေးမှာလည်းဒီလိုအပြုတ်တဘောဆောင်တဲ့ expectation ညှော်လင့်ချက်နဲ့သဘောထားမျိုးထားတတ်ဖို့အင်မတန်မှအရေးကြီးတယ်လို့ကျွန်တော်လုပ်ငန်းခွင်မှာလည်းလုပ်ငန်းရှင်နဲ့ဝန်ထမ်းကြားကိုယ့်အထက်လူကြီးနဲ့ဝန်ထမ်းကြားမှာလည်းဒီလိုမျိုးကျွန်တော်တို့ positive အပြုတ်တဘောဆောင်တဲ့ညှော်လင့်ချက်နဲ့အပြုတ်တဘောဆောင်တဲ့စိတ်သဘောထားမျိုးထားဖို့လိုပါတယ်ကိုယ့်ရဲ့ဝန်ထမ်းတွေကိုကိုယ်ကအပြုတ်တဘောဆောင်တဲ့မျော်လင့်ချက်နဲ့ဆက်ဆံမယ်ဆိုလို့ရှိရင်ကိုစီမှာအပြုတ်တဘောဆောင်တဲ့ဝန်ထမ်းများအကောင်းမြင်တဲ့ဝန်ထမ်းများတာကြံခဲ့ပြီးတော့မှကိုကနေပြီးတော့မှအဆိုးဘက်ကနေပြီးတော့မှအပြည့်တဘောဆောင်တဲ့expectation မျော်လင့်ချက်တွေနဲ့ကိုရဲ့ဝန်ထမ်းတွေကိုဆက်ဆံမယ်ဆိုလို့ရှိရင်ကိုစီမှာနောက်ဆုံးမှာအကောင်းမြင်တဲ့ဝန်ထမ်းတွေထွက်သွားပြီးတော့မှအဆိုးမြင်တဲ့ဝန်ထမ်းများပဲကြံခဲ့ပါလိမ့်မယ်ဒါကတော့ကျွန်တော်တို့ pamelian effect လို့ခေါ်တဲ့လူလူတစ်ယောက်ရဲ့မျော်လင့်ချက်လို့ခေါ်တဲ့ expectation တဘောထားမျော်လင့်ချက်ဒီအခြားလူလူတစ်ယောက်ပေါ်မှာတက်ရောက်မှုရှိနိုင်တယ်ဆိုတဲ့ကျွန်တော်ဒသနာလေးတစ်ခုပဲဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ